ติโตဒီနေ့လက်မောင်းလေးချင်ကန်သွားမယ်เนาะစသွားမယ်ကျွန်တော်တို့လွယ်လွယ်လေးတွေအရင်သွားမယ်ဆဆချင်းလက်လေးကိုနားပေးနားမှာထားပြီးတော့တတောင်စစ်နှစ်ခုကိုရှေ့မှာလာထီလိုက်ပြန်ကားလိုက်လာထီလိုက်ပြန်ကားလိုက်အရင်ပြန်ဆရာမလို့ဘူးဖြည်းဖြည်းလေးပဲတွေးပူလေးချင်ကန်လေးအတိုင်းပဲအခါ20သွားမယ်เนาะဒီနေ့ကလက်မောင်းလေးချင်းငယ်ရဲ့ပထမရဲကျွန်တော်တို့မတ်သက်ရက်ပြီးလုပ်မယ်မမောဘူးမခတ်ဘူးလက်တော့ညောင်းမယ်เนาะအားကြောင့်မလို့မိတ်ဆွေတို့လိုက်လုံနိုင်တလောက်လိုက်လုံပေးပါဒါလက်ပဲညောင်းတာဟိုမျိုးမနိုင်တာတိတ်မရှိဘူးရဲ့ဒါကြောင့်မလို့ကျွန်တော်လှုပ်တလောက်လေးကိုလိုက်နိုင်အောင်လို့လိုက်ပြီးတော့စ조사ပြီးလုပ်ပေးပါเนาะဟုတ်ပြီနောက်တစ်ခုကကျွန်တော်လက်ကိုရမ်းလိုက်ုံပဲအနောက်ကနေအရှိကိုဝိုင်းလိုက်တာရမ်းတာမဟုတ်ပါဖိဖေးချင်းဝိုင်းမယ်ကျွန်တော်လှုပ်တမျှအကုန်လုံးကိုနည်းနည်းအရှိဘိုင်းကဟာဒီအားလုံးကထိမ့်ပြီးတော့သွားမယ်เนาะအဲ့ဒီဥစ္စာကိုလည်းအခါ20သွားပါမယ်ကျွန်တော်တို့ဘိုက်အစီချလေးချင်းကန်လုံးကဘိုက်ကိုနီးအမျိုးမျိုးနဲ့ကစားပေးတယ်လို့ပေါင်အစီချလေးချင်းကန်လုံးကလည်းပေါင်ကိုနီးအမျိုးမျိုးနဲ့ရမ်းပေးခါပေးတာပေါ့เนาะအခုလက်ကြတော့လည်းအတူတူပဲလက်ကိုနီးအမျိုးမျိုးနဲ့ဟိုလိုရမ်းလိုက်ဒီလိုရမ်းလိုက်ဟိုလိုလှုပ်လိုက်ဒီလိုလှုပ်လိုက်ပါပဲเนาะဟုတ်ပြီနောက်တစ်ခုကလက်ကိုဘေးကနေပြီးတော့ပုံမြောက်လိုက်တယ်ဘေးကိုပြန်ချတယ်အဲ့ဒါလဲအခါ20ပဲကျွန်တော်တို့လှုပ်သမျှလေးတွေကိုဖြည်းဖြည်းလေးသွားပါမြန်လို့ရှိရင်တိတ်အလောက်ထိမထိရဘူးဖြည်းဖြည်းလေးမှလေကိုလက်မောင်းကိုမထားရတာမထားရတော့ကြွက်သားလေးတွေထွက်အောင်လို့သူကနည်းနည်းလေးထွင်းပေးတာပေါ့နော်အဲ့ဒီလိုမျိုးလုပ်ရင်းနဲ့ပဲအစီလေးတွေချလာမယ်နော်ဟုတ်ပြီခုတ်သွားမဲ့တခုကိုဘေးကနေပြမယ်เนาะလက်လေးကိုအရှိမဆူပြီးတော့အပေါ်ရောက်အပေါ်ထိသွားမယ်ဒါပေမဲ့ရုတ်တရက်ကြီးအပေါ်သွားမဟုတ်ဘဲနဲ့အရှိမတစ်ချက်လောက်ထိမ့်ပြီးတော့အပေါ်သွားတာအဲ့လိုမျိုးပုံစံလေးเนาะကျွန်တော်သုံးဆင့်ပုံစံပေါ့เนาะအဲ့ဒီဥစ္စာကိုအပေါ်သွားလိုက်အောက်ချလိုက်အဲ့တိုင်းပဲအခါ20ပဲเนาะတော့နေတဲ့ဟုတ်ပြီနောက်သွားမယ့်တစ်ခုကသုံးပုံတစ်ပုံလောက်ထိုင်မယ်ခါဖြောင်းဖြောင်းလေးနဲ့เนาะခါကဖြောင်းနေရမယ်ပြီးနည်းနည်းဆောင်းပြီးတော့လက်ကိုရှေ့ရနေပြီးတော့ဘေးကိုကားလိုက်တာဖြည်းဖြည်းချင်းသွားမယ်ကျွန်တော်တို့ဒီနေ့အလေးသုံးနေပိုင်းမသုံးဘူးဒါကြောင့်မလို့အခါ20ရအောင်လုပ်ပေးပါเนาะ
ျွန်တော်တို့အခုလုပ်မဲ့ဟာကဒီပုံစံလေးထိုင်ပြီးတော့လုပ်မဲ့ဟာ၃မျိုးရှိမယ်၃မျိုးစလုံးကကြောပြင်အနောက်ကကြွက်သားလေးတွေကိုလုပ်ပေးတာပါเนาะပခုံးတွေအရန်ထူနေတဲ့လူလို့အဲ့လိုမျိုးဆိုလို့ရှိရင်ဒါလေးတွေကိုများများလုပ်ပေးเนาะဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုအရှိအပေါ်ကိုသွားလိုက်မယ်အပေါ်ကနေပြီးတော့ဘေးကိုဆွဲလိုက်တာเนาะခါးလေးကဖြင်းဖြောင်းလေးနဲ့ခဏလုံးကထိုင်တဲ့အတိုင်းပဲဆက်ထိုင်မယ်ဒါလည်းအခါ20သွားမယ်เนาะဟုတ်ပြီကျွန်တော်တို့နောက်သွားမယ့်တစ်ခုကအရှိကနေတုတ်ချောင်းတစ်ခုနဲ့အဲ့လိုမျိုးဆွဲလိုက်တဲ့ပုံစံအတိုင်းလေးသွားမယ်เนาะဒီဥစ္စာကိုလည်းအခါ20သွားမယ်ပြီးနောက်တစ်ခုကထပြီးတော့လုံမယ်လက်ကိုဘေးကနေအရှိကနေပြီးတော့အနောက်ကိုအဲ့လိုမျိုးလေးဆန်းလိုက်တာเนาะအဲ့ဒီအတိုင်းလေးပဲရိုးရိုးလေးပါအဲ့ဒါလေးကိုအခါ20သွားမယ်เนาะဟုတ်ပြီနောက်သွားမယ့်တစ်ခုကအရှိကနေပြီးတော့ရေကူးတဲ့ချိန်မှာရေကိုဘေးကိုဟက်ရက်လိုက်တာပေါ့နော်အဲ့ပုံစံအတိုင်းလေးသွားမယ်နော်အဲ့ဒီဥစ္စာကိုလည်းအခါ20သွားပါမယ်ဟုတ်ပြီနောက်သွားမယ့်တစ်ခုကိုအရှိအနေပြမယ်နော်လက်ကိုအပေါ်ကနေပြီးတော့ဘေးကို90ဒီဂရီလောက်ဆွဲချလိုက်တာနော်ဒီဥစ္စာကိုလည်းအခါ20သွားမယ်နော်
နောက်သွားမဲ့တစ်ခုကဆွဲချပြီးတော့ခါကြတော့ကျွန်တော်တို့အဲ့ဒီလက်ကိုအရှိမလာပြီးတော့ထိမယ်တတောင်စင်ရောလက်ရောလာထိမယ်နော်အဲ့ဒီဥစ္စာကိုလည်းအခါ20သွားမယ်နော်ဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုအပေါ်ကနေပြီးတော့အနောက်ကိုကွေးလိုက်တာကျွန်တော်တို့တံတောင်ဆင်းနှစ်ခုကကားမနေရဘူးเนาะမကားရဘူးတံတောင်ဆင်းနှစ်ခုကဆုပြီးသွားမယ်เนาะကျွန်တော်ဒီဥစ္စာကိုဘေးကနေပြမယ်เนาะကျွန်တော်လက်လေးကိုဒူတံတောင်ဆင်းလေးကိုကွေးလိုက်ဆန်းလိုက်ကွေးလိုက်ဆန်းလိုက်လုပ်တဲ့အချိန်မှာမြေမြေကြီးနဲ့မဟုတ်ဘူးထိန်းပြီးတော့သွားမယ်เนาะဒီဥစ္စာလည်းအခါ20ပါပဲဟုတ်ပြီနောက်သွားမယ့်တစ်ခုကလက်ကိုအပေါ်ကနေပြီးတော့ဘေးကိုလာမယ်ပြီးလို့ရှိရင်အရှိကိုသွားမယ်ဒီအတိုင်းလေးပဲသူက45ဒီဂရီလေးတွေဝိုင်းသွားပါဘောเนาะအဲ့ဒီဥစ္စာကိုလည်းအခါ20သွားမယ်เนาะဟုတ်ပြီနောက်သွားမယ့်တစ်ခုကသုံးပုံပုံထိုင်မယ်ခါဖြင်းဖြောင်းလေးနဲ့ရှေ့ကိုဆောင်းပေးမယ်ပြီးရင်လက်ကိုကွေးလိုက်ဆန့်လိုက်ဆန့်လိုက်တဲ့အချိန်မှာကျွန်တော်လက်မောင်းကတင်းနေရမယ်เนาะအဲ့ဒီဥစ္စာကိုလည်းအခါ20သွားမယ်เนาะခုသွားမယ့်ဒီတစ်ခုက၄မျိုးရှိတယ်၄မျိုးစလုံးကလက်မောင်းအောက်ကတွဲကြနေတဲ့အစီဒီကိုလှုပ်ပေးတာပါကိုယ်တို့ပိုက်ပိုက်လို့လို့ရှင်လေအောက်ကလက်ကလေးဖလက်ဖလက်ဖလက်ဖြစ်နေရမလားအဲ့လိုမျိုးမဖြစ်ရှင်လို့ရှင်ဒီဥစ္စာလေးကိုမြင်လို့ပေးနော်ဒီတစ်ခါလက်ဖြောက်လိုက်တဲ့ချိန်မှာလက်ဖမိုးနှစ်ခုကိုအနောက်မှာသွားထိမယ်ထိလိုက်ပြန်ပြီးတော့လွတ်လိုက်ပေါ့နော်အဲ့ဒီအတိုင်းလေးအခါ20သွားမယ်နော်
ုတ်ပြီနောက်သွားမယ့်တစ်ခုကကျွန်တော်တို့လက်ကိုအပေါ်ကိုအဲ့ဒီတိုင်းလေးကနေပြီးတော့အနောက်အပေါ်ကိုမြောက်လိုက်တာပဲเนาะမြောက်လိုက်ချလိုက်အခါ20သွားမယ်เนาะဒီတစ်ခါမြောက်တဲ့ချိန်မှာပုံမှန်မြောက်ထားမယ်စိတ်ထဲမှာအခါ20ရေးမယ်เนาะ3 2 1ဟုတ်ပြီနောက်သွားမယ်တခုကလက်ကိုအပေါ်မြောက်ထားတယ်ပြီးလို့ရှင်ဘေးကနေပြီးတော့ဘေးကိုဆွဲချမယ်ဆွဲချပြီးအရှိမလာပြီးတော့ထိမယ်ခဏလှုပ်ပြီးတာအခုကဒီ3ခုကို the break ထဲလောက်တာဘေးမှာစုပြီးတော့အပေါ်နည်းနည်းမြောက်မယ်ပြီးအပေါ်ကိုပြန်သွားမယ်ဒီတိုင်းအပေါ်နည်းနည်းမြောက်တဲ့ချိန်မှာတံတောင်စင်းတစ်ခုကစုထားမယ်နော်ဘေးကနေပြမယ်အဲ့ဒီဥစ္စာကိုကျွန်တော်တို့အခါ20သွားမယ်နော်ခုကတတောင်စစ်နှစ်ခုထိပြီးတော့အပေါ်မြောက်တဲ့နေရာကအညောင်းဆုံးပဲเนาะဒိုင်းနာလေးရအစီလေးတွေကိုချပေးမယ်เนาะအရင်ညောင်းနေရတည်ရနော်ပြီးတော့မယ်တော့ဟုတ်ပြီကျွန်တော်ခုသွားမယ့်တစ်ခုကလက်လေးကိုဘေးကိုဆန့်ပြီးတော့ဝိုင်းယုံမယ်အနောက်ကနေအရှိကိုအရင်လည်းမကျဲဘူးအရင်လည်းမသေးဘူးအခါ20ဝိုင်းမယ်နော်ပြီးတော့မှာပါအတင်းထားပါနစ်တစ်ပြီးရင်ဘေးကနေပြီးတော့အရှိကိုလာထိမယ်ပြီးရင်ဘေးကိုပြန်ကားလိုက်လိုက်မယ်ပြီးရင်ပြန်ထိမယ်အဲ့တိုင်းလေးကိုအခါ20သွားမယ်နော်ဖြည်းဖြည်းလေးပဲသွားပါမယ်ပြန်ဆန်းလိုက်တဲ့ချိန်မှာအနောက်ကိုဝိုင်းမယ်เนาะအနောက်ကိုဝိုင်းမယ်ခဏလုံကရှေ့ကိုဝိုင်းတယ်အခုအနောက်ကိုဝိုင်းမယ်အခါ20ပဲเนาะဒါပြီးလို့ရှိရင်ပြီးပြီเนาะဒါပြီးရင်အကျော်လေးနည်းနည်းဆန်းပြီးလို့ရှိရင်ပြီးပြီအရန်ညောင်းနေလောက်ပြီเนาะတကုံညောင်းတာเนาะကျွန်တော်တို့ဒီနေ့လေးချင်းကအကုန်လုံးပြီးပြီးမခတ်ဘူးလွယ်တယ်ဒါမဲ့ညောင်းတယ်เนาะလက်လေးတွေကိုရမ်းပေးပါခါပေးပါကြောလေးတွေလျှော့ပေးပါကျွန်တော်ခုပြတဲ့အတိုင်းလေးပဲလက်လေးကိုအနောက်ကိုဆွဲပေးပါအဲ့နှစ်ဖက်စလုံးလုပ်မယ်เนาะကျွန်တော်အနောက်ကိုဆွဲရင်းနဲ့ကျွန်တော်တို့လက်မောင်းက
အဲ့လောက်ထားတဲ့အဲကြွက်သားလေးတွေအစီလေးတွေကိုချပေးတယ်ကျွန်တော်ဘေးတစားကနေပြမယ်เนาะဒီအတိုင်းလေးဆွဲလိုက်အောင်မယ်နှစ်ဖက်စလုံးကိုဆွဲမယ်ဘယ်ဖက်ညာဖက်နှစ်ဖက်စလုံးကိုဆွဲမယ်เนาะအဲ့ဒါလေးတွေကလက်မောင်းကလောက်ထားတဲ့အစကြိုးလေးတွေကိုရှော့ပေးတယ်ပြီးလက်ကိုအခုကျွန်တော်ပြတယ်လို့နှစ်ခုစလုံးကိုအပေါ်မြောက်မယ်ကျွန်တော်တို့လက်မောင်းကိုအပေါ်ထိဆွဲဆက်မယ်ပြီးအနောက်မှလာပြီးတော့လက်ချိတ်ပြီးတော့လည်းဆွဲဆက်မယ်เนาะဒီညမှာကိုအချိန်နည်းနည်းပေးပြီးတော့ဆွဲဆက်ပေးပါလက်မောင်းလေးတွေအကြောမတင်းအောင်လို့ပါเนาะထည့်လာပြီးတော့ကျွန်တော်အခုပြတယ်လိုမျိုးလေးပေါ့နော်တစ်ဖက်စီအကြောလေးတွေကိုရှော့ချမယ်နော်တစ်ဖက်ရှော့လို့လောက်ပြီဆိုလို့ရှိရင်နောက်တစ်ဖက်ကိုပြောင်းမယ်နော်ကိုအချိန်ရှိသလောက်ပေးလို့ရတယ်နော်အကြောရှော့တာကတော့ကြာကြာရှော့လို့ရပါတယ်ငန်းလုံးလို့ညောင်းနေတဲ့လက်သေးအကြောလျှော့လိုက်တော့တက်တာသွားမယ်เนาะအဲ့ဒါမှကျွန်တော်တို့မနေ့ဖြန်ဆက်လုပ်နိုင်မယ်ဒီနေ့ပြီးပြီး bye bye